မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှင်သာဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်တမူဤယုံကြည်ခြင်းဆိုတဲ့ခေါင်းစဉ်နဲ့မဿဲအခန်းကြီး၈အငယ်9ကနေ23ကိုဆင်ခြင်သွားခြင်းပါတယ်ကပိရနောင်မြို့ကိုသခင်ယေရှုခရစ်တော်ရောက်တဲ့အခါမှာတမူးတယောက်ရဲ့ငယ်သားတပည့်တယောက်ဖြားနာရမတေကန်နီနီဖြစ်နေပါတယ်အဲ့ဒီအခါမှာတမူးကနေပြီးတော့သခင်ယေရှုရောက်နေတယ်ဆိုတာကိုသတင်းကြားတဲ့အခါမှာသခင်ယေရှုခရစ်တော်စီကိုလာပြီးတော့သူ့တပည့်ငယ်သားကိုချမ်းသာပေးဖို့တောင်းပန်ပါတယ်သခင်ယေရှုခရစ်တော်ကငါလာပြီးချမ်းသာပေးမယ်လို့ပြောတဲ့အခါမှာမဿဲအခန်းကြီး၈အငယ်၈မှာတမူးကသခင်ကျွန်တော်ဤအိမ်မိုးအောက်သို့ကြွဝင်တော်မူခြင်းကျေးဇူးတော်ကိုကျွန်တော်မခံထိုက်ပါအမိန်တော်တခွန်းရှိလျင်ကျွန်တော်ဤငယ်သားသည်ချမ်းသာရပါလိမ့်မယ်လို့ပြောဆိုပြမသူဟာစစ်သူရဲတွေကိုအုပ်စိုးရတဲ့သူဖြစ်တဲ့အတွက်စစ်သူရဲတွေကိုသူအမိန်ပေးစီခိုင်းတဲ့အခါမှာလောက်ကြရတယ်လို့သခင်ယေရှုအနေနဲ့လည်းအိမ်အမိုးအောက်ထဲကိုမလာဘဲနဲ့အမိန်တော်တခွန်းသာပြောလိုက်ပါဆိုပြမသခင်ယေရှုခရစ်တော်အပေါ်မှာယုံကြည်တဲ့အကြောင်းကိုတမူကဖော်ပြပြောဆိုလိုက်ပါတယ်။သခင်ယေရှုဟာအဲ့ဒီစကားကိုကြားတဲ့အခါမှာတမူရဲ့ယုံကြည်ခြင်းကိုအံ့ဩဗြဟ္မာဣတလအမျိုးမှတောင်းဒီလိုယုံကြည်ခြင်းမျိုးမတွေ့ဘူးသေးဆိုဗြဟ္မာမှတ်ချက်ပြုပါတယ်။ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဘုရားသခင်ရဲ့စကားတော်အမိန့်တော်အပေါ်မှာအမိပြုတင်ပါတယ်။ဧဘယ်အခန်း၁၁အငယ်၁မှာယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏။မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းအကြောင်းဖြစ်၏လို့ဆိုထားတော့တမူးရဲ့ယုံကြည်ခြင်းကိုပြန်ကြည့်မယ်ဆိုရင်ခရစ်တော်ရဲ့စကားတော်ခွန်းဟာသူ့ငယ်သားတတပျောက်ကင်းဖို့မျောလင့်ခြင်းနဲ့မျက်မှောက်ပြုလိုက်ခြင်းပဲဖြစ်ပါတယ်။သူ့တပည့်ပြန်ကောင်းလာမယ်ဆိုတာခရစ်တော်ရဲ့အမိန့်တော်အပေါ်မှာတိမတ်ဆွဲလန်းလိုက်တာပဲဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကတမူးရဲ့ယုံကြည်ခြင်းအားဖြင့်မဿဲအခန်းကြီး၈အငယ်၃မှာတမူးအားတင်သွားလို့ယုံကြည်သည်နှင့်အညီတင်၌ဖြစ်စေဟုမိန့်တော်မူ၏ထိုခဏချင်းတွင်သူဤငယ်သားသည်အနာရောဂါကင်း၍တသက်ခြင်းသို့ရောက်လေ၏တမူးဟာသခင်ယေရှုခရစ်တော်ကိုယုံကြည်တဲ့အတိုင်းပဲသူ့ရဲ့တပည့်ဟာအနာရောဂါဆွဲနေရကနေပြမနေကောင်းချမ်းသာသွားတယ်ဆိုတာတွေ့ရပါတယ်လူတယောက်အတွက်သခင်ယေရှုခရစ်တော်ရဲ့အမိန့်တော်နဲ့စကားတော်ဟာဒီနေရာမှာအရေးကြီးလာတယ်ဆိုတာတွေ့ရပါတယ်အဲ့ဒီအမိန့်နဲ့စကားတော်ကိုလည်းယုံကြည်ကြရမှာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ရဲ့အမိန့်တော်နဲ့စကားတော်ဟာအရေးကြီးလာတဲ့အတွက်အခုအချိန်အလွန်ခက်ခဲနေတဲ့အခြေအနေများကြောင့်တမူးရဲ့ယုံကြည်ခြင်းလို့ယုံကြည်ကြဖို့ဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းဘုရားသခင်ရဲ့အမိန့်တော်နဲ့စကားတော်အပေါ်မှာယုံကြည်ခြင်းအားဖြင့်အလွန်ခက်ခဲတဲ့အခြေအနေများကနေပြီးတော့မှကြော်လွားသွားဖို့လိုအပ်ပါတယ်။ဂျာနာဆင်ခြင်တဲ့သူအယောက်တိုင်းလည်းတမူးရဲ့ယုံကြည်ခြင်းလို့မျိုးသခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ရဲ့အမိန့်နဲ့စကားတော်နှုတ်ကပတ်တော်ကိုယုံကြည်ကိုးစားခြင်းအားဖြင့်ဘုရားသခင်ကအခက်အခဲများကနေပြောမှကြော်လွှားအောင်မြင်ခွင့်ပေးပါမည်အကြောင်းဘုရားသခင်အသစ်တဖန်ကောင်းချီးပေးပါစေအာမင်ဤခွန်အားသည့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆိုအပ်ပါသည်